ญาติတော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တန်တော်တရားဓမ္မများကိုအာယုံတစ်ပါးစင်သွားပဲဆက်လက်နာယူမှတ်သားနိုင်ကြပါဘူးတို့အလုံးတော်မိဘညီကိုမောင်နှမများနိဗ္ဗာန်ရောက်ချောင်းတရားကိုကျင့်သုံးတဲ့နေရာမှာဝိပဿနာစစ်စစ်ဖြစ်ဖို့ဆိုရင်တော့ ပညာနဲ့ပရမရှိဥစွာကွယ်ကွယ်ပြားပြားငားလေဖို့မလုံလလိုလားဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကဟိုဓမ္မတင်္ဂနီပါဠိတော်ကြီးမှာနိတ္တတနိစီဝသဘာဝတဲ့ဒါကိုပဲဘုန်းကြီးတို့ရဲ့ဝိသုတိမေမဟာတီကာဆရာကလည်းပြန်ပြောဒီဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြားထားပြီးတော့ဘယ်လိုဖွင့်ပြတယ်လဲဆို ปัญญาเตถะปิตตวะอเนสาติอาการินะวิวิฏฐปัตติติวิปัตตนาเตวิปัตตนาเนี่ยอดิเปโกดะดิโลพ้นปะอะแล้วญมะโลปล่อยปัญญาขวายฤขันธาอิဖြစ်ๆโกเมอองชุฏาติวิปัตตนาเตเตียนเปียวมั้ย ปัญญาโกขวายฤขันธาอิဖြစ်ๆโกเมอองชุฏาติวิปัตตนาอะแล้วบ่อยู่วิเตติปัตติติวิปัตตนาสุดะปกก็รอโหวิเตติอทุทุอปยาปยาต้องญาณဖြင့်ปัตติติชุมัยยะอิอิติตตมะทูจอกวิปัตตนาวิปัตตนานี้อิ ထူးထူးအပြားပြားသောဉာဏ်ဖြင့်ရှုမှတ်ရတာကိုဝိပဿနာလို့ခေါ်တာ။ဒါကိုဘုန်းကြီးတို့အရသုံးစကားနဲ့အခုလို့ဒီခေတ်မှာနားလည်အောင်ပြန်ပြောပြပါဆိုရင်တော့ဝိပဿနာဆိုတာထူးသောအမြင်လို့ဒီလိုအတူကောက်နားလည်လိုက်ဝိပဿနာဆိုတာဘာလဲဟဲ့ဘယ်အပေါ်မှာထူးသောအမြင်လဲလို့မြင်ရင်ခန္ဓာပေါ်မှာထူးသောအမြင် ပြောပါဦးเออကောင်းပြီအဲ့တော့ခန္ဓာပေါ်မှာထူးသောအမြင်ကိုဝိပဿနာအမြင်လို့ခေါ်တယ်ဒါကယောဂီတို့အားလုံးနားလည်လို့ပြောတာပေါ့เนาะတခါအထက်ကရာဆရာကတေချာဖွင့်ပြတာကပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာသည်ဝိပဿနာအဲ့တော့ပညာကိုမခွာဘဲနဲ့ ปัญญาโกอายุปยุบไปတော့มาวิปัตตนาติญชุโลไม่ได้บ้าจังเลยหลุไม่เห็นผิดเป็ดสุดะตบอเตยาหาดิปัญญามาปอดาบ่ถึงปรมัตสุดะตบอเตยามาเวผิดเป็ดเปียงแลนี่ในตบอนี้ก็ปอดาถ้าจังผิดเป็ดเปียงแลหมดดิปรมัตเยหมดไปอ๋อผิดเป็ดเปียงแลหมดดิบ่าได้တော့ ဒါကြောင့်ဖြစ်ပြပြောင်းလဲတာကိုမြင်ခြင်းနဲ့ဆိုရင်ပရမတ်ကိုအရင်သိအောင်လုပ်ရတယ်။ဘယ်ဟာပရမတ်ဆိုတာကိုကိုယ်ဘာသာစကားနဲ့ကိုကြွန့်ကြွန့်ကျင်ကျင်လိမ်လိမ်မာမာပပနတ်နတ်တိတိဆိုမှအကြမ်းကကိုရောကောင်းတို့ဘုံဘုံကဖြစ်ပြကိုတမ်းမြင်တာ။ဘယ်ဟာပညာဘယ်ဟာပရမတ်ဆိုတာတော့ကွယ်ကွယ်ပြားပြားမတိမမြင်နိုင်ရင်စိတ်တလောက်ထိုင်ယောဂီဖြစ်ပြမြင်ကိုမမြင် ဖြစ်ပြရဲ့သဘောတရားကိုနားကိုမလဲတာသဘောကိုမပေါက်တာသူနားလဲတယ်လို့လည်းနားမလဲဘူးသဘောပေါက်တယ်လို့လည်းသဘောမပေါက်ဘူးမြင်တယ်လို့လည်းမမြင်ဘူးအဲ့ဒါကတော့ကိုတဆင်စကားတဆင်စကားတဲ့ဗဇက်ဖြစ်ပြတော့စိတ်ကူးရင်ဖြစ်ပြတော့ဟမ်အဲတရားပါးစားလမ်းဆုံးနေတဲ့ဖြစ်ပြတည်းပဲဖြစ်ပြပရမတ်ဆိုတာဘာလဲလို့တိတိကျကျနားမလဲရင်ကိုယ်တိုင်မြင်တဲ့ဖြစ်ပြဆိုတာမမြင်နိုင်တော့ အဲ့တော့မမြင်နိုင်ရင်ဘာဖြစ်လာမလဲဘယ်လိုလောကဓာတ်နဲ့တွေ့တွေ့အဲ့ဒီလောကဓာတ်အပေါ်မှာ
มันนั่งกันกันมาตรงตั้งนั่งบุมาส่งจันนั่งบุอะไรล็อกระดับพอมาเลยตีขันนั่งเด็กตัวเดียวมันสิรอบุเด้อแล้วพี่เบี้ยก็จะเกิดมันมีล็อกระดับใจเด็ดล็อกระดับนั่งกันตัวก็อักขงล้มล็อบานเนี่ยเอ็กขันเมย์ดอดานเนี่ยเอ็กขันเมย์โมฮานเนี่ยเอ็กขันเมย์มานานเนี่ยเอ็กขันเมย์เดทที่เนี่ยเอ็กขันเมย์ บีอะไรล็อกระดับเนี่ยจะเอาปิ้วปีโรมาตรงนาคาราโกราญีราตุนาลีนาเก้าตาคุยราซาดีอาพีไปไปเลยนะอันนั้นต้องเล่นกับคุยปีโรมาคาราเว้ยอ่าโอกาเฮกันยีกันตัวกับบ่คาราเว้ยแล้วที่เรามองดีแต่เนี่ยบาลเล่งาบาลเล่เนี่ยเราคงมาบ้านมันลุงมาลุงคงบ้านมันลุงซาดีอาพีอันนั้นต้องเปลี่ยนมือเลยมีอะไรบ้าเจ้าเลยลุงไม่รู้สิ ตัวเราก็หนุ่มมาถ้าพี่เบี้ยเป็นกูตัวก็ไปไปไหนไหนมันมีเดี๋ยวสุดาวติดชาจ้าบอกป่าวป่าถ้าเจ้ามาดูกูเย่อมุ่ยอะไรฮะพงกุลลุ่มยาวฮันสาวเนี่ยสุราขนาดเบ้บ่าวเบ้เตียวเจตียาเจตตาบ่าวเบ้เตียสังหวงเกเรเปียวเปียว กูเด็กเตียรู้ยาเรื่องเมียวุสราตีเจนอะไรล็อกระดับใต้เตะขามากูนั่งลงน้ำกูเก็บขาตรงนี้ดีดละข้านี้ดีดละอะไรนั่งลงน้ำก็สีไก่เจ้าตายกายกรรมวสิกันนี่จันทันนี่ดีดละมาซาดีอาพีวสิกันนี่จันยันตันนี่ทวันนี่ดีละกายกรรมนี่จันยันตันนี่ลูกชายนี่ดีดละมาข้ามเมียหน้าพี่นี่ดีดละ เมื่อเย็บเบาจริงเลยจ้าหนีดีดละกูกูกูวันนี้กูเสมอเลยตีมีหนีดีดละตีจ้าหนีดีดละมาข้ามเมียในเอาเปลี่ยนเลสซาชิจินเนสิกิตพ่อพ่อปนนี่ดีดละถ้าเก็บใครมาแต่อริยาสิตาสุลวิกันสุราคูอริยาหุ่นเต็มหกปุ่งสุราก็เบ้พงิมาตัวมันมีเนี่ยมาแต่ตาวก็สุจงยินเนี่ยตุยตัวเอง อะไรมาได้อะไรเสด็จสู่ดวงยินดีสู่สุดเลยนะเนาะอะไรมาได้แต่ว่าก็สู่ดวงยินดีไปเลยลูกศิษย์เลยอะไรก็ไม่รู้โหโหมโหโหตัวมียาวไปเลยมาโยกิโดปมุนุกาเลยกุดุเซสุรากุมียาวไปเลยลูกเบ้ดูกาเอาเทน่าจ้าพ่อแม่เฮ้ยงูดันเด็กเลยมุกอุซาร์เลยสุดลูกบอมยาเอ๊ะไอ้ใจแม่ก็เลยมียาวไปเลยตัวไปลูกศิษย์เลยเอาต่อชิบเอาต่อชิบบอมยา มีเอาไปเลยดิสุกุกาเล่นลูกเรือกาอะไรเทวะเข้าเวรจริงๆอันนั้นอริยากาเป็นพิชิตดาวกบยาตั้มตันเนี่ยตัวเงจิงกองซาจินเนี่ยลูกบยาซากอะไรกันตัวลูกก็ประสานตั้มตันไปสิดาบยาตั้มตันไปสิดาวกบตั้มตันไปดาตั้งเอาลูกสิเดเงจิงกองกบซาจินเนี่ยแล้วทำไมสิดาบเล่าสิดาแต่มันเนี่ยเงจิงกองซาจิน อ้าวเส้นสาวอ้าวยกไปดูพวกนี้อยู่ในที่รู้สุราพิมานเลยสัวดีเลยมาหกกับหกกับมีเอาไปได้เลยพวกนี้รู้ลายดอกไม้รู้เสียงน้ำเย็นนั่นเยอะเลยโอ้กูอริยาหกแต่โมกูพิเศษสูงแต่ไม่สูงมุติเจียนเดี๋ยวเลี้ยงมาเส้นตัวอันเดียวพยายามสิกรามีที่อันที่จะเป็นติดเทียนชาลาไปเลยอ้าวที่ต้องเทียนชาลาอยู่กูก็มันได้พวกกูพิเศษเลยเลยจะมันได้ตัวนี้ลีดนี่ไทยเนี่ยอริยาคนละพ่อ กวนเนี่ยเนี่ยไทยนี่ลุงมาทุเรียนนี่มุสเอยยอดมาตัวได้เป็นกาคนละป่าตัวได้เป็นเนี่ยเส้นเส้นตาคนละเชะเรามูลละปันนาตาปาลีโตกดตันปิโตมหาปิสสาวกนาคนละเชะพยาชิกรจิปอดาบิดาเราดีคนละเชะเนี่ยเชยเราก็มีมาลุงมุกุสรอยาติดติดเชะเชะเตี้ยคนละทองกุยเจ้าสันนกุเนี่ยมา โตดาปันด้วยเส้นเดชิตาคนละบาลูกยาอะไรเนี่ยเชนัยดูมาไม่ดีเลยเพราะอะไรกูพิเศษสูงแต่มาสมุติเจริญโลเชตมาได้ดีงามอยู่แม่นน้ำมันไหลต่อผู้เนี่ยวิปัตนาน้ำมันไหลต่อผู้สุดเดียวที่ฉันน่าจิลานั่งเช็ดในเช้าเสร็จนั่งกุนในเช้าเสร็จเต็มต้องเช้าเสร็จเต็มต้องเช้าเสร็จต้องเช้าเสร็จสุดรอไอ้มาตมาได้ดีงามอยู่ แม่นำมาไล่ตัวผู้เนี่ยวิปัตนานำมาไล่ตัวผู้สุรมาจิตุสิมกุศลอย่างง่ายสุดได้พอจะชิมเนี่ยปิดนารามุทาระแล้วมกุศลอย่างนี้สุดตัวเราตาเราอยู่เราก็ดัดต่อเจ้าเช่นท้าวเราเอ็นในบางคนถ้าเขาอยากเข้ามาเปลี่ยนเนี่ยเสียงเราเสียงจริงเนาะ
အဲ့တော့ဘုံဘုံတို့ဆိုတာကလာကိလေသာနဲ့ဟောရတာကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးဆိုတာကကိလေသာအာတဝတရား၄ပါးကုန်ခံပြီးတော့ကိုရိညာဉ်အနေအပြင်လည်းပဲပရိယတ်တွေနဲ့အညီတိတ်တိတ်ချာချာကျင့်သုံးပြီးတော့မှခန္ဓာပေါ်ဉာဏ်ရောက်ပြီးတော့မှဒါကိလေသာကုန်ခံပြီးတော့မှဆိုတော့ဘုရားကြီးရဟောထားတာအဲ့တော့ဘာတန်တရားမှဆရာသမားပေါ်မှာဝင်စရာအကြောင်းမရှိဘူးဟုတ်မလားရေဘယ်ကြောင့်မလို့အာကိုပ
อาทิตย์แต่มากาลโลกันโลกันเตยารินะไตไสลาได้คามาอากุมาเปลี่ยนเบมาจัตตุเปลี่ยนจินเนี่ยจั่นๆตันๆกายกังวสิงกะมโนกันนี่ปอติลาเปลี่ยนจิอ๋อโลภะก็တော့ปออุมาเวโธตะတော့ผิวมาโมหะတော့ผิวมาบะเปิ้ลโลเลยสรอกโธตะบะสรตะตรอกองโลเยเดฏิเนวุสิกิสสาโกเวเปติดาตุกะโลภะโธตะโมหะมาไม่เปติดาอูเปียโหจั่นตันเนี่ยโลภะโธตะโมหะ ဒိဋ္ဌိနဲ့ရှင်တဲ့လောဘဒေါသမောဟတာမရှိပေမဲ့ဒိဋ္ဌိနဲ့မရှင်တဲ့နုညံ့တဲ့လောဘဒေါသမောဟကရှိသေးတယ်ဗျာ။သူကမပယ်နိုင်သေးဘူးလေ။သူပယ်တာကဒိဋ္ဌိနဲ့ဝိသေကိစ္စအပြီးတိုင်းပယ်တာဆိုတော့သူကလောဘလည်းပေါ်မှာပဲဒေါသလည်းပေါ်မှာပဲမောဟလည်းပေါ်မှာပဲ။ဒါပေမဲ့ယောဂီတို့ပုံပုံလို့နဲ့အရိယာတို့နဲ့ကြွားတာကဘာကြွားလဲဆိုတော့သူတော်ကောင်းတို့ပုံပုံလို့ဆိုတဲ့ပုထုဇ
မပြီးဘူးညနေရဖြစ်လာတဲ့ကိစ္စနောက်တစ်နေ့တည်းမပြီးဘူးဒီတနေ့ဒီလဖြစ်လာတဲ့ကိစ္စနောက်လတည်းမပြီးဘူးဟမ်ဒီနေ့ဖြစ်လာတဲ့ကိစ္စနောက်နေ့တည်းမပြီးဘူးတချို့ကသေးတာတွားရောဗျအဲ့အာဃာတကြီးတွေနဲ့တောက်ခေါက်ပြီးပြေးသွားတာဗျဟမ်မကျင်နှက်ချက်ကတသက်လုံးရင်ထဲမှာလောင်မြိုက်ပြီးတော့ကိုတည်သွားတာတတူဘာယာလို့ဘာကုန်သေးဘာပါဝါဘာအာနာဘာပကုံမဏီပိုင်ရှင်ကြီးပဲဖြစ်ဖြစ်ဗျကိုကုတ်ကမင်းလောင်တိုက်တွင်းပြီးတော့မှသိရတာဗျဘာမင်းလောင်တိုက်လဲပြီးတော့ကိလေသာဆိုတဲ့မင်းလောင်တိုက်ထဲမှာပဲတွင်းပြီးတော့သိရတာရှင်းမရှင်းလားအဲ့ဒါမှတာဗျအိတာကြောင့်မလို့ကွက်ကိုသူတော်ကောင်းတို့ကကိုအရိယာဟုတ်တယ်မဟုတ်လို့သိချင်လို့ရှိတာတိတိရှိနမဆောဗျာရတယ်အရိယာစတံဆွနွေကံဆိုတေးသေးချာချာကိုဟောပေါ်ညွှန်ပြပေးခဲ့တယ်။စာပေမှတ်တမ်းတွေလည်းတင်ပြထားခဲ့တယ်။ဒါကြောင့်မလို့မကောင်းဘူး။အဲ့တော့ဒုက္ခတကယ်ကိုအရိယာစတံကိုတလန်းချင်တယ်ဆိုရင်စနစ်တကျအာထုတ်တတ်ဖို့နီးစနစ်မှန်မှန်ကန်ကန်ရဖို့မလိုလားလား။အဲဒါကြောင့်မလို့နီးစနစ်မှန်မှန်ကန်ကန်ရဖို့ဆိုရင်ဝိပဿနာအာထုတ်တော့မှဆိုဝိပဿနာရဲ့အတိတ်ပဲကိုအရင်ဆုံးသိရမယ်။ဒါကြောင့်ပညာကိုခွာ၍ခန္ဓာဤဖြစ်ရက်ကိုမြင်အောင်ရှုတာဒီဝိပဿနာဒါဖုံဖုံတို့ကကိုတိကိုတက်နဲ့တွားပြီးတော့မှဒါထင်းတလို့ဘာသာပြန်ထားတာမဟုတ်ဘူးเนาะပါဠိတော်အရာထက္ကရာအရာပညာတိန်ထပိတဝအနေစာဒီအာကာရဏဝိဝိတံပတ္တိတိဝိပဿနာဆိုတဲ့ဒီပါဠိတော်ကိုယူပြီးတော့မှဘာသာပြန်ပြီးကောင်းပြီအဲ့တော့ပညာကိုခွာရွေးဆိုပညာကနှစ်မျိုးရှိတယ်။အဲ့ဒီပညာနှစ်မျိုးမှာပါလဲဆိုအဝိဇ္ဇမာနပညာနဲ့ဝိဇ္ဇမာနပညာ။အဝိဇ္ဇမာနပညာဆိုတာမရှိတာကိုအရှိလုံးပြီးခေါ်ဝေါ်သမုတ်ထားတဲ့ပညာ။အဲ့ဒါတွေကပါလဲဆိုမနေ့ကယောဂီတို့ကဘုံဘုံပြောပြခဲ့တဲ့အထေခန္ဓာတွေပေါ့။ဘာခန္ဓာ?အဲ့ဒီမှာအမိနာမအပြည့်ပြောဆိုနေကြတဲ့ငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါကလေးလူကြီးအသက်လေးပြခေါင်းခါချီလက်အာလုံးတိအဝိဇ္ဇမာနပညာနောက်တစ်ခါစံပေမွင်းကြီးခြေတိလက်တိသွားအရင်အစရှိတဲ့32ကုဋ္ဌာတသည်အဝိဇ္ဇမာနပညာပြီးတော့အာတုပယုကလကြီးသည်အဝိဇ္ဇမာနပညာပညာတိန်ထပိတဝါဟာဒီပညာအရင်ဆုံးခွာရမယ်အပြင်တို့မနေ့ကလည်းပဲဘုန်းကြီးကတည်တည်ချာချာသူတော်ကောင်းတို့ကိုရှင်းပြအောင်လားရှင်းပြခဲ့လားရှင်းပြခဲ့တယ်အဲ့တော့အဝိဇ္ဇမာနပညာခွာဖို့ဆိုရင်တော့ဝိဇ္ဇမာနပညာကိုတည်ပြီးတော့ခေါ်ရမယ်အဲ့တော့ဝိဇ္ဇမာနပညာဆိုတာကမြန်မာလိုပြောရင်ဟိုအရှိတရားအပေါ်၌နားလည်ရအောင်ခေါ်ဝေါ်သမုတ်ထားတာကိုဝိဇ္ဇမာနပညာအဝိဇ္ဇမာနပညာဆိုတာကတော့မရှိတရားအပေါ်၌နားလည်လွယ်အောင်ခေါ်ဝေါ်သမုတ်ထားတာကို
ตัวโลกะติงกันตินะไตฏฐะโลกอุ้ยโนตมุติเทศะ 我们阿公公的地上他呀上人来要了哎呀公的说的没呢阿公公都看了要公的路基里啊那不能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 
ไอ้ยาโกนเนี่ยจ่ายไม่เนี่ยพี่တော့ไอ้ยาโกนเนี่ย 哎，这家来表表，他们做旅游呢，我还有这个酷片，我也有看。嗯，都快乐了，哎，来来，这啥的，都乐了。哎，人家那时候呢，这家门那摆的时候，人家都离别的，没铺满的，都哎呀，光都记得，被妈妈收留吧，给搞没？哎喏，阿威萨曼那毕业了，考用表用呀是的，这个是的啦，考用表用呀是的啦，哎，考用表用呀，离别是的。 อันนั้นข้อยกย่อยอย่างนี้ก็มาข้างค่าชิลเล่ข้อยกย่อยอย่างนี้ถ้าเป็นเด็กเสียเด็กเสียก็ร้องคันนะงาบะอาจารย์ช่วยเราบ้านในบ้านเลยยงเน้นเน่เอาปีอันนั้นคันนะงาบะยงเน้นนะบ้าก็ข้อชิลาเด็กเสียเด็กเสียบ้าก็ถ้าจะมาดูอันนั้นเด็กเสียนี่เด็กประมาณนั้นเลยเอาข้อลูกเปลี่ยวลูกยาเอาลูกตั้งหมดทาร์เรปิญญากรอเวซามัน เออหน้าตัวยาวจำไม่มาปกติตัวก็เลี้ยดีจีอันนั้นเลี้ยดีสุดเลยเฮ้ยอาวิสามานะปิญญาความบาลุเลมิโรเวสามานะปิญญาเนี่ยตีมิโรฮาวะเลยอันนั้นเวสามานะปิญญาสุดเลยเอาเปล่าเลยเปล่าก็ขันดาลุอายรนาลุดัดดุสิตุวีรนาลุสุดเลยขันงาบาลุสุดเลยอันนี้นามาอาลุตีเวสามานะปิญญาแต่จำมันดู ตัวเราก็รู้ประมาณว่าอุตยาอุตยานาดีขันธ์บรรดาบาลเนี่ยแกอภิธรรมรู้ขันธ์งาบากาบาลเลยส่วนรูปเป็นขันธ์วิรณะขันธ์ตินญะขันธ์ตินขาระขันธ์เวียนญะขันธ์ขันธ์บรรดาบาลอ๋ออะไรขันธ์งาบาขันธ์งาบาโอ้สุยุลิสุจัสมายุกุบาลรูปเป็นขันธ์ ขันธ์ 5 บาระมารูปะขันธ์ละเออรูปะขันธ์สุดากะเนี่ยมาลุเปลี่ยนเนี่ยทอดเปลี่ยนได้ตบไปตบบาเลยเออพอเปลี่ยนได้สุดากะโยคีโตปุญญีโตเนี่ยขันธ์กรมมาเตยลิแท้งกาสะกะไม่ปูหูนอกดอกปูลาเรอนอกดออ่องลาเรอนอกจีนลาเรนอกยาลาเร
ဟုတ်ပြန်တယ်ဆိုတော့မြန်မာစကားစုဟာဘုန်းကြီးတို့ရုပ်တိတိရူပံဆိုတဲ့ပါဠိပုဂ္ဂလမှာလာခဲ့တဲ့စကားစု
ကိုယ်ကနေပြောလိုက်တာကဖောက်ပြန်တယ်လို့တုံးလိုက်တာရှင်းရှင်းလားဟာဒါကြောင့်မလို့အဲ့ဒါကဖောက်ပြန်တယ်ဆိုတာကရုပ်ရဲ့ဒါကိုယ်စလဲစကစုမြန်မာလို့ပြောရင်ဖောက်ပြန်တာပါဠိတနဲ့ပြောတာရုပ်ဒါပြန်တော့အဲ့ဒါအောက်နာလေးပေါ်လာတော့အော်ဒါဖောက်ပြန်တာပါလားလို့ဆုံးပြရင်ရုပ်ရှုလို့ရုပ်တွေ့နေတာမို့လို့တမထဒါပြောတာဟုတ်မလားဟေးဒါဖောက်ပြန်တယ်ပဲလို့သိနေရင်ရုပ်ရှုလို့ရုပ်တွေ့
ောက်ပြန်တယ်လို့သိတယ်ဒါသိလိုက်တာသမထပဲဒါပြန်ဖောက်ပြန်တယ်လို့အဲ့လိုသိလိုက်ရင်ပြီးတော့တို့အတွက်ဘာကျေးဇူးများမလဲခင်ဗျာဆိုတော့ဖောက်ပြန်တယ်လို့သိထားလိုက်တဲ့အတွက်ဉာဏ်နဲ့ဆုံးဖြတ်လိုက်တဲ့အတွက်အရင်လိုငါနာလိုက်တာငါအောင့်လိုက်တာငါကျင်လိုက်တာငါပူလိုက်တာဆိုတဲ့ငါဆွဲဒိဋ္ဌိလာပါအောင်လားအမှတ်ကာယဒိဋ္ဌိစင်တာပဲ။ဘာဒိဋ္ဌိစင်။ဘာလို့လဲဆိုတော့ယောဂတို့စဉ်းစားကြည့်ကြပါ။ခန္ဓာကိုယ်ကနာရာလေးပဲပေါ်လာပေါ်လာအောင့်နာလေးပဲပေါ်လာပေါ်လာကျင်နာလေးပဲပေါ်လာပေါ်လာဘယ်ဓမ္မလေးလဲပေါ်လာပေါ်လာပေါ်လာလို့ရှိရင်ကွယ်ကွယ်ဝက်ဝက်လာထင်ထင်ရှားရှားပါ။ဟောခေါင်းကိုက်ရင်လည်းအာခန္ဓာရင်လည်းဒုနိုင်ရင်လဲဘိုက်အောင်ရင်လဲအာဒါဖြင့်နာတုံချင်းကြိုက်ခဲ့ဗေဒမာလေးပေါ်လာပေါ်လာအာခေရှားလို့တက်ကာယတဲ့တန်တော်ကာယောတက်ကာယောတန်တော်ထင်ရှားတဲ့သဘောလေးကိုတက်ကာယောတက်ကာယလို့ခေါ်တာဒါဖြင့်အောင်းနေတဲ့သဘောလေးကတက်ကာယနာနေတဲ့သဘောလေးကကျင်းနေတဲ့သဘောလေးကပူနေတဲ့သဘောလေးကအီးနေတဲ့သဘောလေးကဟောဒါဖြင့်ယောဂီတို့ဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာဖောက်ပြန်တဲ့တရားမှန်သမျှအားတရားလို့ဟိုးဘာဖြစ်လို့သူ့ကိုတက်ကရလို့ပြောတာနှုတ်ထင်ရှားတယ်ဆိုတာကအသွင်တရံအနေနဲ့ထင်ရှားတာလားသဘောလေးအနေနဲ့ထင်ရှားဟုတ်တာပေါ့အောက်နေဆိုရင်အောက်နာပြပါသူပြလို့ရမအောင်လို့လားအောင်ရဲ့နဲ့လားအောင်ရဲ့နဲ့ပြမရတာဘာမရှိလို့လဲဟာဒါပြန်အောင်တာအထည်လေးလားသဘောလေးလားအဲမှတ်ထားပြ तू ကသဘောတဘာဝလက္ခဏာဆိုတာအဲ့ဒါကိုပြောတာအဲ့တော့အောင်တဲ့သဘာဝလက္ခဏာလေးဟာယောဂီတို့ပုံမတို့တန်တန်နေမကဘူးဩတရားအထုတ်မှလားဆိုတော့မဟုတ်ပါဘူးတရားအမတုတဲ့တန်တန်ပုဂ္ဂိုလ်တွေမှလည်းတွိုင်းလိုက်နေတိုင်းဣရိယာပုတ်လေးမှာနာမထုံနဲ့နာရထုံနဲ့ကျင်နဲ့ကြိုက်တဲ့ခဲတဲ့အောက်နဲ့သဘောလေးတွေကအကြောင်းတိုက်ဆိုင်မပေါ်ဘူးလားအာဗုဒ္ဓဘာသာမှာမပေါ်ဘူးပြအခြားဘာသာဝင်တွေတန်တာမှာလည်းမပေါ်ဘူးလားဩလူတွေရဲ့တန်တာမှာမပေါ်ဘူးဗျာတရိစ္ဆာန်လေးတွေရဲ့တန်တာမှာလည်းပဲအေးနာထုံချင်းကြိုက်ခဲဆိုတဲ့သဘောလေးတွေမပေါ်လားပေါ်တာပေါ်တယ်ဗျာအဲ့တော့လူနဲ့တရိစ္ဆာန်ကဘာကွာသွားတာလဲဆိုတော့လူဆိုတဲ့မြင့်မြတ်တဲ့သူကတော့ဖောက်ပြန်တယ်လို့တရိစ္ဆာန်ကြတော့အော်ဒါအောင့်ရင်အောင့်တယ်လို့တော့သူသိတာပဲနာရင်နာတယ်လို့သူသိလို့ဩနေတာပေါ့ဗျာရရမှသိလို့ကုတ်တာပေါ့ဗျာဟုတ်မလားညောင်းညောင်းမှသိလို့သူစန့်နေဗျာကြည်စမ်းနာနာမှသိလို့သူဩတယ်ဗျာပူပူမှသိတဲ့တည်းကအရေးရှိတဲ့နေရာသူနွေးနေတယ်ဗျာအေးအေးမှသိတဲ့တည်းကြောင့်မလို့နွေးတဲ့နေရာသူရွှေ့နေတယ်ဗျာဒါဖြင့်အေးမှနွေးမှပူမှဒီတရိစ္ဆာန်လေးတွေမသိဘူးလား
ဒါပေမဲ့အော်ဒီဟာလေးတွေကဒါဖောက်ပြန်တဲ့သဘောလေးတွေပါလားလို့တော့သူသိရလားဘာလို့မသိဟမ်ဘာဖြစ်လို့မသိတာပြီးတာပါပဲဟုတ်တယ်လေမမတဲ့မမပါယောဂီကတော့မမပါဘူးယောဂီလို့လူပိပိတတာဖြစ်ပလား တော်စေစားကွာဟောတော့ငါအသက်60ကျော်မှအခုမှလူဖြစ်ပလားလို့ငါအမေးခံတာရှက်တာတော့ဟောတော့ငါအခုဒီရွေးကြမှာဗျာကျွတ်တို့ပြင်ဗျာသူစီတရားစကားကောင်းဝင်မှာကွက်ကူတော်တန်တရားဝင်လာတယ်ငါလူဖြစ်ပလားဟမ်ယောဂီလို့ ลูปิปิตัตตะเนี่ยผิดจ๋าล่ะเซนซ่าเฮ้ตะเกตุ้ยจิเน่ตะเกโหเต็มมั่วแต่เตยอะไรวะเนาะไอ้ดานาราออกน่ะทุนน่ะจินาไก่ตาแค่ดาแล้วก็ตริษันน่ะติเด้เผียตรุไม่ติดาก็อ๋อผ่องเปลี่ยนเลยตรุไม่ติดูยกิรก็ไม่ติดูล่ะอะล่ะเว้ยอะล่ะลูนน่ะตริษันอะล่ะกว่า ဟုတ်လားမေတ္တုံမီအိစာလို့ယောက်ျားတဲ့နွားမောင်ယောက်ျားတဲ့နွားမောင်ယောက်ျားတဲ့နွားအောင်ရှင်လာတာအဲ့တော့နာတာပေါ့ဗျာကိုယ်ကိုယ်နဲ့ယောက်ျားကြီးဆိုတော့လေမချင်တာဘူးမေတ္တုံမီအိစာလို့အမျိုးသမီးတဲ့နွားမောင်အဲဒါမှမြတ်တာပါငွေပဲကိုယ်ကိုယ်ကြီးကြည့်တယ်ဗျာဟမ်အဲ့တော့ယောက်ျားလူနဲ့တရိစ္ဆာန်တဲ့မေတ္တုံမီအိစာလို့ယောက်ျားတဲ့နွားမောင် ติปัญญาตัตตบะนวะเทโตตะเจตุชีนี่ซะซะไปแล้วเนาะเอเอสะอเปอปาวาลุนวะตริษันตันตัญญะตาชะจักกว่าอิลุมาติละอาสารณิญาณจิสุคงนาทุอิเจตุชีเสร็จป่าซะรอพะยะซะซะเปตนาตัวล่ะหรอล่ะ အေအေအစာပြောပါကလူမတိစ္ဆာသဏ္ဍာန်များသာခြားကြွားဤလူမတိလအစာရနဲ့ဉာဏ်အခြေစုကုန်သာသူဤတရားမြတ်စွာဘုရားရှိကိုရောမြတ်ကြီးကသိသိချာချာဟောသွားတယ်ယောဇဝဒသတ္တံဇီဝေအပတ္တဥဒယဝယံဧကဟံဇီဝေတံသေယောပတ္တတောဥဒယဝယံဟာဒီယုံနာနှစ်ပါးရဲ့ချွေချင်းပြဲချင်းသဘောတရားကိုမမြင်ပဲနဲ့ အသက်တရာရှိရတာယုတ်တော်အသက်ရှိခြင်းဧကဟံဇိဝိတံတေယောပတ္တတောဥဒယဝယံယုံနာနတဲ့နဘင်းတို့ရဲ့ဖြစ်ခြင်းပြခြင်းသဘောတရားတွေကိုဘာသာပတ္တတော်ဉာဏ်ဖြင့်သိမြင်တဲ့ပုဂ္ဂိုလ်အတွက်ဧကဟံတဏိတယတမနဲ့တပိစနာမြအသက်ရှိရခြင်းသည်မြတ်တော်အသက်ရှိခြင်းနဲ့ယုတ်တော်သူနဲ့မြတ်တော်သူ ယုံနဲ့နှစ်ပင်းရဖြစ်ချင်းပြက်ချင်းကိုမြင်ပြီးတော့တည့်ရဲ့တဲ့အသက်ရှင်အောင်တော့အဲ့ဒါမြတ်တော်လူတဲ့ဗျာအဲ့တော့ယုံနဲ့နှစ်ပင်းဖြစ်ချင်းပြက်ချင်းကိုမမြင်နဲ့အသက်တရာရှင်ရတာကယုံတော်လူဆိုတော့တွေးကြည့်စမ်းဒါဖះဟောပါလို့တော့နော်လူတန်မှန်တွေကတိတ်ရိုင်းတဲ့ပုဂ္ဂိုလ်တွေကဒီတရားမျိုးသူတို့သွားနားလည်မလဲငါတို့ကိုနှိမ့်နေပြုတ်တယ် လူလူလုံးမမြင်ဘူးပါဘူးညာဘူးအကုန်လုံးလာတာဗျာဒါကြောင့်သစ္စာတရားဝိပဿနာတရားခန္ဓာဉာဏ်ရောက်တရားဆိုတိတ်ရိုင်းနဲ့နာလို့မရဘူးဗျာရှင်းမလားဟဲ့ပိန်မွေ့နူးညံ့ပြီးတဲ့ပုဂ္ဂိုလ်တွေသာလည်းနာလို့ရတာဗျာသဘောပေါက်ပါလားဟဲ့ဒါကြောင့်မလို့လူရောကြီးတို့ကလူလိမ္မာတွေလားလူရိုင်းတွေလားလူလိမ္မာတွေပါဗျာမမမဆိုလို့ကူးဖြေပေးတာဗျာ ဟုတ်တယ်မမဆိုလို့ကူးပြေပြီလားနောက်ကိုယ်ကိုလိမ္မာမန်းကသိသလားဟဲ့အော်တော်တော်ပါတယ်အသက်60ကျော်မှငါလူလိမ္မာစင်းနဲ့ရောက်သွားလို့ဟမ်ကဲကောင်းပြီဒါပြန်တို့တကယ်မှတ်တာအဲ့တော့အောင်းရင်အောင်းနေတဲ့သဘောကလေးကပရမတ်အဲ့ဒီအောင်းနေတဲ့သဘောလေးပေါ်လာရင်လဲကိုယ်ကိုယ်လာတင်နေချာချာလား
ตีสิคွဲไปมานมลุษิอ่าสาวเทมมาบาระดะอศีตินซาขันธ์5บายุคนันตะบ้าไหนงาเบตูเบยอกจาเมมาปกโกตระบาอุตะอยู่จีนโกตะกายะตะดิหุขอบาติอ่าสารอยะอะยะบาระเวถ้าแม้อัตตกายะบามานุติตะเก้กุปฏิดาเวอุสาอะนินะรอติบาระเวถ้าแม้เดเกขันธ์5ติบาระติอยู่ยาอ๋อไก่กะดิรอติบาอยู่ยาอ้าวนิดานี้กา ไอ้นี่นาเรอ้อมในตะโบลีอ่ะบะมาปอล่ะฮะปอล่ะเยกั่วๆว่าล่ะทีนี้ช้าๆล่ะอ๋อแท้ในนั้นเตยะล่ะตะโบลีล่ะครับครับจ้ะตะโบลีเนี่ยทีช้านี่ลูกแตกายะหุบพี่เนาะไอ้ห่าก็ยกขึ้นอุลุเตยามิมนาบุบุสุยไทยแจ้ตะหลอกไทยนานๆไทยๆเส้นๆไทยๆกั่วนกุเนี่ยอลุโลนี่เนี่ยไอ้อ้อมล่ะก็ตะกายะลูกติล่ะมั้ย ခေါင်းဆောင်မရှိဘူးဗျမှတ်တာထုံးဆောင်မရှိဘူးအဲ့တော့တို့တော်ကောင်းတော့မှတ်တာတစ္ဆာတရားကိုအခုလိုညာခန္ဓာညာရှင်းပြတဲ့တရားကိုသူများဟောပြတဲ့တစ္ဆာတရားကိုနားစရာမလိုပဲနဲ့အလုလုရင်းနဲ့အလုလုသိတာလားတမ္မာတံဗုဒ္ဓဖရာတဆူပဲရမယ်အေကတဝကမဟာတဝကကြီးတော်မှာသူတော်ဘာဟောကြားပြတဲ့ခန္ဓာညာတစ္ဆာတရားကိုနားကြားရလေလားဟုတ်ပါလား เอกตวกะจ้ะรอตรุบาฮ้อจาไปเดอจิงกลิ้งหอจาไปเดขันธ์5ทิศาเตยาโกตะจิ้งตะคานาไปแล้วมาขันธ์บอญญาณยอกผิดเป็ดเหมือนมุ้งซุบไปแล้วมาต้อตาบะตะกะตะกะอนาคัญยะหานาผิดตาพอเปียงาดาละตุยะเยนิมุ่นนัมมุกะแลตะเตฉีเนกะบาตะเป็งเนอะลุตะปาลีผิดเกยาล่ะโหมหาตวกะริจ้ะรอเลยเปอะลุบอตรุบาอเจตวินฮ้อไปเดขันธ์5ทิศาเตยาโก တကြိမ်တခါနာကြပြီးတော့ဟောဧကတဝကနဲ့မဟာတဝကကလည်းသူတို့ဘာဟောကြပြီးတဲ့ခန္ဓာညာအခုလို့သစ္စာတရားကိုဧကတဝကကအချင်းကလေးညာဟောပြီးတဲ့သစ္စာတရားကိုတကြိမ်တခါနာပြီးအရိယာဖြစ်တာဟိုမဟာတဝကကကြတော့အကျယ်တွင်ဟောကြပြီးတဲ့သစ္စာတရားကိုတကြိမ်တခါနာကြပြီးတော့ခန္ဓာပေါ်ဉာဏ်ရောက်သစ္စာစိုက်ပြီးတော့သောတာပန်တရားကအနာကညာနာဖြစ်တာ အဲ့ဒီဧကတဝကမဟာတဝကဆိုတဲ့ဥက္ကဋိတိညုပ္ပစီတိညုပုဂ္ဂိုလ်ကြီးတွေကတမ္မာတံဗုဒ္ဓမြတ်စွာဘုရားတတ်တော်ထင်ရှားရှိစင်မှာပဲပေါ်တာတမ္မာတံဗုဒ္ဓမြတ်စွာဘုရားပရိနိဗ္ဗာန်စံပြီးတဲ့နောက်ပိုင်းမှာဧကတဝကမဟာတဝကပေါ်ထွန်းယူထုံးစံမရှိဘူးအဲ့ဒါတွေက ပြည့်ရတဲ့အချိန်ကလုံလောက်လောက်ရှိမှရှင်းပြတတ်တာဗျာဟာနမလို့ရှင်မနစ်တတိယမှာသင်္ကန်းဝတ်လာပြီးတာအားတဲ့ဧကတဝကပေါ်ထွန်းရေးလို့မဟာတဝကပေါ်ထွန်းရေးလို့အားကိုရှောက်ပေါ်ကြောက်စရာကောင်းလိုက်တာတိခိတဲ့ဘယ်လိုသွားပြီးတော့ဧကတဝကမဟာတဝကပေါ်နိုင်တော့မှာတော့ဗျာကဲစဉ်းစားဗျာအေးအဲ့ဒါကြောင့်မလို့စာမတက်ပေမတက်တယ်ဘယ်လိုမှရောက်ရောက်လာဘူးတော့ကြောက်ရတာခိတာဟုတ်မလား အဲ့တော့ကိုကမတက်လို့တက်တဲ့ဆရာကောင်းတမကောင်းကပြောပြတဲ့စကားလေးကိုကဲရိုးရိုးသားသားဝန်ခံတယ်ကျွန်တော်ကတော့ပရိယတ်တွေလည်းအားနေတယ်ဗျာဒါကြောင့်မလို့ဟိုရိုးသားစွာဝန်ခံပါတယ်ကျွန်တော်ရှင်မဟုတ်ဆိုတော့ဘုရားကြီးဟောကြားခဲ့တဲ့မာသီဆရာတော်ဘုရားကြီးဟောကြားခဲ့တဲ့အဲဒီကိုဆိုတော့ဘုရားကြီးဟောကြားခဲ့တဲ့ဟုတ်ပါလားကြီးကိုလေးစားပြန်လို့တန်ဖိုးထားရတဲ့ဆရာကောင်းတမကောင်းကြီးတွေရဲ့
ဒီကြည့်သူမှာဆရာသမားတွေမဟုတ်တဲ့ဟာတွေကောက်ခေါ်လိုက်တဲ့အခါကျတော့ရှေ့ဆရာကိုဆရာသမားတွေလည်းကိုနာမည်ဖြစ်ရအောင်ဟုတ်မလားယေမလေးစားရလောက်ရောက်ဘုရားကိုမကြည့်ညိုရလည်းရောက်တော့ဘာမလားယေဒါကြောင့်ကမ္မထမ်းဆရာတိတ်ရေးကြည့်တာတိတ်ရေးကြည့်တာဒါကြောင့်ကိုနှုတ်ကထွက်လာတဲ့ဟာမှန်တယ်များယောဂီတွေကအလုံးမတန်းယူတာတဲ့အခါကျတော့ယောဂီတွေမယူလာယူလာ ไอ้ยูเลยก็อ่ะเลยครับมันยูเลยเนาะอ่ะเราอลิงคันอ่ะป่ะอ่ะเราบาเลยมัดตาครับมัดตาเออ
ถ้าจังกรรมฐานเปียได้เสียอสวนไหนก็ตัดไหนเนาะปริยัติก็ปฏิบัติก็ตัดไหนแต่ละอาชีพการลุ่นๆลอกๆก็เลยชี้ท่าให้เนาะปูก้องน่ะบ่เปียอมายุ่นเน่น่ะบ่เนาะถ้าจังปริยัติสุนะแลมันก็เปียได้บ่ปฏิบัติสุนะอปริยัติก็เปียได้แลมันอันใดมันๆกันๆซวยลุ่นๆอยู่เนี่ยช่องลั้นดาวก็ปฏิบัติลูกขอว่าเลยเปียถ้าจังปริยัติเนี่ยญิญญ์ต่อปฏิบัติดีตาเลยแลมันก็ยอมไหน ปฏิปัตติปาโดปริยัตติดีตาลีเนี่ยเจ้ากูอยากชิไหนดิอารมณ์ก็ว่าได้ล่ะถ้าอย่างปิญญ์อีจันจิตเนี่ยสุยินดอปริปัตติปาโดปริยัตติเพียมะมันกันน่ะจิตสิผิดฉินดอปริยัตติปาโดปฏิปัตติเพียมะเอ้อล่ะมาปริยัตติเนี่ยปฏิปัตติสวยสงยามมายกิโลปุญญุริยะจิตสิหามันมันกันกันนั้นมาบ่ยอกเลยเนี่ยรู้สุขเพียบ่า อารมณ์บ่ใจล่ะเอ๊ะอีตาจังมะลุตรอกองลุที่อกองลุที่ปงเตกาจัดที่พ่อมนูอ่ะดีเดมูวาระเนี่ยสวยเปล่าเราไม่ป่าวพ่อพี่รู้ชื่อจินตนาบันเสรอปยายดีอ่ะแล้วก็ซาซาไปว่าเลยสามมัตตกุมัตตกาหะกิปยัตติสามมาตตกุมัตตกาหะไกตติเนี่ยๆตานาบันเสรออย่างเนาะ อ่าสัมมาทัตตปริยัตติโตตัปปะเลยโกมัตตะขณะปัญญะไม่อยากอ่ะจ้ะสัมมาทัตตกุมัตตะกาหะไกตติสุรากะสารัตตะขณะญะไม่อยากเนี่ยตณามานะทิฏฐิสุดแล้วขุ้ยต้องกองไก่กูไม่ได้ขันญาเลยตณาสุรากะยาชิดาได้บวยนี้อุจิโตตายาเลยมานะสุรากะงาลောက်สาตัตตะปะตุชิติ งาลุบ่วยย่าดาบ่ตุชิติเลยงาลุฮ้อนไหนเปียวไหนดาบ่ตุชิติเลยมานะสุดะคุยนี่ได้ไก่ขันยาอ๋อเดฐิงามังงาติงาตะงาตอสาติอาภิอัตตวารุปาทานิยะจี้ปิรมาบาเนมะหิไหนเลยเนี่ยงาลาบ่เปียวเนี่ยงาตาเลอัตตะงาตาเลอติงามูตาเลอมั่นงานิสิกะตาเลอมั่น ฉันอะไรก็มาเอ็ดดิอัตตวารุปาทานิเนี่ยซวยลั่นไปတော့มาဖြစ်နေတာကဒိဋ္ဌိကဲတွားပြီဒိဋ္ဌိရဲ့ခွေးဆိုတဲ့ဒိဋ္ဌိခွေးရဲ့အကိုက်ကိုလည်းခံနေရတာဂါဟကိုက်တက်တိဆိုတာအခွေးသုံးကောင်းပြောတာတဏမာနာဒိဋ္ဌိအဲ့ဒါပါစာသာတက်ပြီးခန္ဓာပေါ်ပါမရောက်တော့ဒါကိုဆိုတော့ဘုရားကြီးကဆက်ဆက်ပြီးသားဗျာ สามมัตตกุมัตตกาหะกิเปตติเนี่ยตะชู่อ่ะสารมตัดชะบ่าวด้วยขันธ์พอก็ญาณยกว่าดิชิสาตะปุคคุจิเนี่ยญุญปะได้ลั้นจองอันใดตะตุยไม่ติ้งเลซาไล่ตาจิตจันจุกก็ป้อมเนี่ยอัดถูกมั้ยโยคีรู้สรุปว่าเป็นน่ะปริยัตติโกตินารามะหมดเพียบ่ได้มั้ยล่ะ ปริยัตติก็ยกขึ้นมาตัดป่าวตลอดญาณแล้วเป็นจุติโมกุสรพยาธิเนี่ยเสียกรรมอติติกปริยัตติเนี่ยอัญญีหญ่นปะได้ลั้นจองอปอมาทุกข์เลเลมามายินๆจี้ๆลิๆเนี่ยอัตตกะได้ตึ่งๆป่วนๆเนี่ยเปลาะสกาสุรกะเลซาไล่นาไปแล้วแจ๊ะๆนั่นๆลั้นจองหม่ำอปอมาทุกข์ชอกตัวมาเลยสู้ยินสามมัตตะเป็นแม้ขันธ์บ่เลยอ๋อญาณยกเลยอะแล้วสามมัตตะกุมาตะ กาหะกิเปตติเนี่ยอ๋อสารมตัดเป็นขันธ์บ่ญาณยกลงชื่อตณมานะทิฏฐิสุดะปัปปินสะขุ้ยต้องกองเนี่ยอไกขันยะใช่มั้ยลุกขึ้นเลยเราก็ว่าเปียหมดมั้ยล่ะเยตุจิสุชื่อสนุสรพยาธิโลปริยัตติมตัดชะบ่ชื่อสิสนุตะเตงกูสรพยาธิโลปริยัตติมตัดชะบ่เสียธรรมสิยะอุทิไลยีทาเด ยหันตาเนี่ยปกุฎุญญาဆိုတဲ့စာအုပ်စံတော်ဝင်အရိယဆိုတော့အဲ့မှာဆရာကြီးကလည်းစာအုပ်နှုတ်ရှိပါတယ်အဲ့တော့ยหันตาเนี่ยปกุฎุญญาတော့အတွက်နဲ့တွဲရေးထားတာအာအတ္တမှာတကယ်ကိုအရိယဆရာကိုတက်လန်းသွားတဲ့ပုဂ္ဂိုလ်တွေမှာစာတတ်တဲ့ပုဂ္ဂိုလ်တွေလည်းတွေ့ရတယ်လို့စာမတတ်တဲ့ပုဂ္ဂိုလ်တွေလည်းတွေ့ရပါတယ်ဟုတ်ပါလားယေနော်ဒါမှအစွန်မရောက်တော့ကောင်းပါလေသို့တော်ညာလည်းပဲအခုခေတ
patti ko na myo lou swae song ya yin no pu kaung na paw bya
ဟုတ်ပါလားနော်ဘုကောင်းတာပေါ့ဒါဟောပြောပြပြတာဟိုတရားအတုတဲ့ပုဂ္ဂိုလ်ကတော့တော်တော်ကောင်းလို့မတက်လဲအစမရှိဘူးငါဆရာကောင်းကမကောင်းဆရာတရားကိုရောမြတ်များကြည့်နာဖို့တော့မလုံလလွတ်လာရဲ့အဲကမ္မထပြမဲ့ဆရာဆိုတော့တဆင့်ကပြမဲ့ဆိုရင်တော့ကိုကပရိယတ်တိမတက်ရင်တတ်တဲ့ကျွမ်းကျင်တဲ့ဆရာသမားတွေဩဝါဒကိုသိချာယူလိုက်ပါဟိုဆက်ဆက်ဒီဆက်ဆက်ဟိုလိုလိုဒီလိုလို อาสริยกุโลอนันตอริเปี่ยวงาติงาตะงาเมงาชุดีอัตตวาโรปาระเนี่ยตัวมูนี่มาတော့ဘယ်လိုလုပ်သွားပြီးတော့မှအမြင်မှန်ရနိုင်မလဲဘယ်လိုမှလည်းဆုံးမလို့မရတော့ဘူးဒုပ္ပစပုဂ္ဂိုလ်တွေဖြစ်လို့အဲ့ဒါနာမည်ကြီးလေးကြောက်ရတယ်အတိုင်းဝဲနည်းနည်းတက်လာလို့နာမည်လေးများကြီးလာပြီဟိုးဆုံးမလို့မရတော့ဘယ်ပုဂ္ဂိုလ်ကမှဆုံးမလို့မရအဲ့ဒီပုဂ္ဂိုလ် ရိုးရိုးဆုံးမလို့မရတော့နောက်ကျတော့ဓမ္မဆက်အာနာဆက်တွေဖြစ်လာရဟောဝိနည်းဆရာခေါ်ရုံနဲ့တရားရတရားတဲ့အခါကျတော့ဥမာနိုင်ငံတော်ဩဝါဒစီရိယဆရာတော်ဤတွေဝိနည်းဆရာဆရာတော်ဤတွေဆုံးဖြတ်ချက်တွေဖြစ်လာတဲ့အခါကျတော့မှအောက်ကတရားဥမာတွေအကုသိုလ်တွေဖြစ်ကုန်ရောငါတို့ဆရာမတို့လို့လုံးရမလားငါတို့ဘုရားမတို့လို့ပြောရမလားငါတို့ဘုန်းကြီးဥမာတို့လို့ဆွဆွဲရမလားအာအကုသိုလ်တွေများကုန်လိုက်တာဟမ်ပ
ဟမ်ဒါကြောင့်မလို့တရားတော်ကိုခေါ်တာကိုယ့်စီရှိနေတဲ့အဲ့ဒီကုမ္မမောက်ရှိနေတဲ့ပရိသတ်တွေလက်ခံလို့မရသေးဘူးတကယ်လူပညာကြီးရဟန်းပညာကြီးပရိယတ်တွေပရိပတ်တွေဆွဲဆောင်ရတဲ့အရှင်ကောင်းအရှင်များကြီးကောင်းဤကောင်းဤလို့ပြောမှာအဲ့တရားကကောင်းလားဟုတ်မလားယေဟုတ်ကုမ္မမောက်ရှိနေတဲ့ယောဂီကောင်းတယ်ကောင်းတယ်လို့ပြောတာတော့ဒါကတော့ကြည်ညိုလို့မြောက်ပြီးတာလည်းဖြစ်ဖြစ်မှာပေါ့ဗျာ ဟုတ်တယ်မလားယေအမလေးဟေပုတ္တဇင်ကသူကြည်ညိုရေဖိုးသူတော်ကိုယဟန္တာဖြစ်အောင်ပြောမှာဘုမလေးဟွန်းမှတ်တာဗျအမလေးသူများမကြည်ညိုလို့များသူနှလုံးသားချင်းနဲ့များရက်ပင်မထုံးမိလို့သူတဘောနဲ့များမတိုက်ဆိုင်ရင်လေယဟန္တာကိုဖိုးသူတော်လောက်ကိုတုံးစားမရအောင်ပြောပြတာအဲ့ဒါပုတ္တဇင်ရဲ့ဇယိုက်ပဲဟမ်ပုတ္တဇင်ရဲ့ဇယိုက်ကတိတ်ကြောက်စရာကောင်းတယ်ဗျသူတဘောအကြိုက်များပြောပြီးဟေးဆိုလို့ရှိရင်လေအ
တာအဲ့ဒါမှယောဂီတို့ပါသေးလားမပါပါဘူးဗျာပါသေးလားရှင်မြတ်ရဲ့အလုတ်တဲ့အလုတ်ကြီးတရားမှာဘာဖြစ်လို့ဓာရီထဲ့ဟောတာလဲဗျာဓာရီမဟောလို့ဓာရီမသိလို့ဓာရီမရှောင်နိုင်ရင်စိတ်တော့ဖြစ်ပြက်ပြီးဖုံညာမှုန်းနေအောင်မြင်အောင်တော့အရိယုပဝါဒန္တရကံနေထိုက်ကုန်ပါဆိုလို့ပြောတာရှင်းလားဟာတရားတို့မပြစ်မတင်တာတွေကိုပြစ်မမစော်ကားတင်တာတွေစော်ကားမဝေပန်တင်တာတွေဝေကားဝေပန်မပုတ်ခတ်တင်တာတွေပုတ်ခတ်မတိုက်ခတ်တင်တာတွေတိုက်ခိုင်းအဲ့ကြတော့ဘာဖြစ်လို့မတားပူတာတွေဖြစ်ကုန်ခိုင်းနေစစ်တွေဘလောက်ပဲကောင်းကောင်းရလို့ဖြစ်ပျက်ကိုဖြိုင်းနေအောင်မြင်မြင်မဲ့မပြစ်မတင်တာကိုပြစ်မရင်အရိယာဖြစ်နိုင်မှာမလားအဲအမကမိမိဆက်မောင်ဆန်စင်စန္ဒဖခင်နဲ့44နှစ်တော့ဒါတရားအတွက်ဘလုံးမတရားလို့မရဘူးဖခင်သာပြိဋိဘံဆန်သွားရောတရားလို့မရဘူးဆုံးမလို့ခက်တယ်ဟွန်းဘာလို့အရှင်သာရိပုတ္တရာကိုပြစ်မလိုက်တာလဲရှင်မမောက္ကလန်လည်းပြစ်မလိုက်တာလကားတဲ့ခုမှလက်ဝဲရလက်ရရလာပြီးတော့နေရာယူနေတာတဲ့တောထွက်တော့ဘူးမပါတာဘူးငါပဲပါတာဟောမောင်ဆန်ဟမ်ငါတို့နဲ့ဖွာပက်တော်လေးတဲ့သူကနန်းတော်ထဲမှာလူလူတဲ့သူကစားပက်တယ်တဲ့ငါတို့ကနန်းတော်ကဖြစ်လာတာတဲ့တာမန်ပုဂ္ဂိုလ်မအောင်ဘူးနေဟာတဏမာနတိတိဟမ်မပြစ်မတဲ့ရဟန္တာတွေသွားပြစ်မှာအဲ့ဒါမြတ်စွာဘုရားခေါ်ပြောတယ်မောင်ဆန်အဲ့လိုမလို့ရဘူးဆန္ဒဘယ်နဲ့ကွယ်ဟိုကအဲ့ကဟိုအရှင်ကောင်းရှင်မြတ်ကြီးတွေဆိုတာကွယ်အာသဝတရား၄ပါးပုံခံမိတာကွယ်မြေကြီးကဲ့သို့တိခန့်နိုင်တဲ့အရေးချင်းနဲ့ပြည့်စုံတယ်မင်းဘာဖြစ်လို့အဲ့လိုသွားပြစ်မဆော်ကားတာမလုံးပါနဲ့မောင်ဆိုင်ရေပြောတော့ကတော့ကောင်းနေငုံနားထောင်တယ်လို့လို့နဲ့ဖះရတော့ဘာမှပြန်မပြောဘူးဒါနဲ့ပြန်မပြောနားမထောင်ပြန်တော့မပြောဘူးနားလည်းမထောင်ကြွက်ရထူးထူးထင်းလို့လောက်တာသူထင်ရပြောတာပဲဝေဘာနာပုခတ်တာပဲတိုက်ခိုက်တာပဲဒါကြောင့်မလို့ဒိဋ္ဌိကိုလည်းမခွာတတ်နှလုံးသားကကြွတ်ဆတ်ဆတ်အဝေစီမှာအောက်ချုပ်ကပ်အဲ့ဒါအများနဲ့နေညှိနှိုင်းလို့ပြရတဲ့ယောဂီတွေအများကြီးပါတယ်နော်မန္တလေးမှာရ
ပြန်ကုန်အကြောင်းမလေးကြမှာပေါ့မှာညှိလို့ကိုမရဘူးဗျာအမလေးဟဲ့တချို့ကဒိဋ္ဌိကတကယ်အာကြီးလာရွတ်ဆတ်ဆတ်တိုင်းငါဒီဝိုင်းထိုင်နေကြဘူးကောင်းမနဲ့ငါတွဲနေကြဘူးကောင်းမနဲ့ငါတွဲချင်မှာဘူးအဲ့လိုလာတာဗျာအမလေးဟိုဆုံးပိုင်းကဘယ်ကိုရိုဒီဘာပြည့်လို့ကုန်ဆိုင်ကိုကိုမစားအဲ့ယောဂီတက်တဲ့ယောဂီဟောင်းကြီးကိုဆိုသည်အာအမြဲတမ်းဝင်နေကြယောဂီပိုးဆိုးတွေ အဲတူနဲ့တွဲစားရမှာဘယ်သူနဲ့တွဲတာဟာသိရင်တယောက်တည်းကိုလမ်းကိုသွားရမှာလေဟုတ်တယ်မလားအဲအဲ့ဒါကိုအခုတည်းကဟိုမက်ဒီမက်နေမက်ပြီးတော့မှဒီလူနဲ့မှတမင်တူစားကျင်တာလို့ဟိုလူနဲ့တူစားကျင်ဆုတ်ဆုတ်ကိုခါနေတာဘာမှလည်းမသိဘူးဟမ်ဒီကဝေယဝဇလိုရတဲ့ပုံကမစ္စတငယ်နားတက်ကလေးနဲ့ကြီးအမလေတော်စရာဘောလူစင်စက်ကတရားစကားဝင်လာလို့ငကယ်ရောင်နေမြတ်တော်ဝင်လာရင်လေအဲ့ဒီဝေယဝဇပြာဖ
ตัวอุบัติธรรมเนี่ยซาวน่ะเนี่ยซาวน่ะมานี่อ่แม่ပြောอยู่แล้วเว้ยเนี่ยซาวทูပြတာอ้าแม่เนี่ยบ่มุโลงาบ่มุโลงารู้อ่ะเนี่ยละสกังหมดเลยจ้ะอ้าแม่เลยนี่โลกก็ป้าๆถ้างารู้อ่ะนาตาชีดิตัวเตียนน่ะล่ะตาชีล่ะตัวบ่มาตกยาล่ะตัวซ้มมาดาตัวขึ้นดาอะแล้วซ้มมาขึ้นแล้วมาดูยกิริปาดีล่ะ ล่ะเนี่ยอะไรบดุยะตัตติเนี่ยกูจ้องกูตีไปดาบะเว้ยหอดเลยตัตติยะตัตติเนี่ยไปเจ้าเสียกองน่ะกูก็ซ้มมาลูกไม่เอากันถ้าอย่างชินสันน่ะเนาะก็เมษาจ๋าเจมตันท้าไล่กว่าซ้มมามะนี่เนี่ยพญาตาปรินิพพานสั่นทัวยอบญาชินสันน่ะอีอ่ะเลย 40เล่มลงผิดๆดีๆแม้ต้อดามาตีกูไม่อ่ะบดุกะกั่นกั่นเดติกาเดติกากั่นกั่นฉะไล่ตาเดติสู่แล้วคุยไอ้ไก่ก็หนีได้ขาดอย่าโทบะบลายเอ๊ะถ้าจังมาสามาตักกุมาตักกะหะติเปตติสามาตักกุมาตักกะหะไก่ตติเนี่ยถ้าจังตุกะปริยัตติเนี่ยปฏิปัตติตั้วมาสวยเนาะโทยะจิตเนี่ยนี้มันละมันยောက်เลยมันบ่ป่ะရှင်มะล่ะเอ๊ะถ้าဖြင့်อ้าวนี่แหละตัวนี้กะตะกายา เอ้าว่าอ้าวเนี่ยลูกไล่ตากะเดติอ๋อตักกายะก็ซวยไปผิดแต่ดิติหมดบาดิติเออแต่จังตักกายะดิติตักกายะดิติหริดิติก็โมบอกก็จ่าล่ะไม่รู้เด้พญาก็ย่อเอิ้นลูกปี้ตาล่ะไม่รู้เด้ญีโกมันมาซวยမျိုးတွေก็ปี้ตาล่ะไม่รู้เด้หริดิติก็บ้าจังปอลาล่ะแล้วไม่รู้ขันธ์น่ะปอเนี่ยไม่อยากรู้เด้ตักกายะก็ตักกายะมันไม่ดีหรอก ขันธ์ก็ขันธ์มันยกกุยมันปรมัตถ์ก็ปรมัตถ์มันไม่ติดดาขันธ์อเวสสาปัตตสะเตญญะเตก็อายุนิตตตมิตตปรัตตกตติฐานานิอัตถะเตทิฏฐิปิจิอาจารย์เตยาชิปามาขันธ์อเวสสาเนี่ยบ่ไปเนาะขันธ์ชิโลแลดิฏฐิผิดอ่ะขันธ์ก็ขันธ์มันไม่ติดโลแลดิฏฐิผิดอ่ะเด้ ยกกุยมันไม่ติดหรอกตักกายะตักกายะมันไม่ติดหรอกปรมัตถ์ก็ปรมัตถ์มันไม่ติดหรอกอ๋ออะหลุติอ๋อจูซาပြီးတော့ခန္ဓာရဲ့အိမ်ကိုသဘောကိုပိုင်ပိုင်နိုင်နိုင်မြင်အောင်စောင့်ကြည့်တဲ့အလုပ်ကိုဝိပဿနာအလုပ်လို့ခေါ်တယ်ဒါကြောင့်ဝိပဿနာရှုတယ်ဆိုတာဘာလို့တာလို့မင်းတကားကျွဲဥလာဘုံကြီးတဲ့ဒေတိကိုအပွားညံ့နေခွာနေတာဟောဝိပဿနာရှုတယ်ဆိုတာဘာလို့တာပါလဲ ဟဲဒေတိပြုတ်မှာဘာတီမှာဟာဒါဖြင့်ဒေတိပြုတ်ခြင်းပညာနဲ့ပရမတ်ကွက်ကွက်ပြပြနားလည်ဘယ်လိုလားဟဲဒါကြောင့်အောက်နေတဲ့သဘောကလေးကပရမတ်အောက်နေတဲ့သဘောလေးကအဲ့ဒါကိုရုပ်လို့ပြောလိုက်တာကဟဲပညာနဲ့ပရမတ်ဒါကြောင့်မလို့ရုပ်ဆိုတဲ့စကားလုံးကသိစရာဟာဒီအောက်နေတဲ့ပရမတ်ကလေးကရှုစရာဆိုတော့သူ့အတာလေးတို့ကဘာလို့ရမလဲစောင့်ကြည့် ສ້າງຈິໄລແດ່ຄັນປະມັດຍະປິ່ງກູຕະບໍກະປຽງແລ່ນີແດ່ຕະບໍຜິດປີ້ປຽດນີແດ່ຕະບໍດັ່ງຈັ່ງອ້າງນາກະປະມັດລຸນະມັດຕິດຕີແດ່ນົາເສັດປີ້ໂຕມາອາລິຕິຂັນນີສ້າງຈິໄລແດ່ອ້າງນີແດ່ຕະບໍນີ້ແດ່ບໍ່ຕູບົງດີໂຕອ້າງໄລຍໍອ້າງໄລປູບີ້ອ້າງໄລນາບີ້ອ້າງໄລຈີມີອ້າງໄລສູບີ້ອ້າງໄລ
อ่าบิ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 เนี่ยอ่องมาละซึซึซึเนี่ยอ่องมาละสาติอาภิอ่องน่องอ่องนี่ล่ะเว้ยอ่องบงนี่มันดูเว้ยเนี่ยเปียงแลนี่ล่ะนี่ตุ้ยทัวไปสุฮะตีจาบิอ๋อปรมัตต์ก็เลยตีทัวได้ปรมัตต์เนี่ยติงกูตะบ้อก็เลยตีทัวตีจาทัวบิเข้าบ่ล่ะเอ้ยอาจารย์มาเปียงแลนี่ได้ตะบ้อนี่ก็มีไล่ต่อมาอ๋อเปียงแลนสุดแล้วก็ไม่เหมือนลูกเปียงน่ะเว้ยสุดแล้วตะตะดาติติเส้นแล อ๋อดาเนเนนาราลิฉุบิรอโตนาราลิอสาทุฏฐาบาลาลุนาแลแท้ๆด้วยเป็ดแต่ลุไล่แต่องค์เสดาติติเส้นเนี่ยอสาทุฏฐาติเห็นองค์เสดาติติเส้นเนี่ยเป็ดตาลิจ้องไล่ตาลิก็มีเห็นตัตตระเดติเส้นเนี่ยอ๋อถ้าตะเก็ดก็เว้ยปรมัตถ์ตบอตะตะเนี่ยบาลาลุนาแลถ้าลุชิเห็นแต่กายะเดติเส้นเนี่ยเดติเป็นเหมือนรู้เส้นเนี่ย ตุ๊เมียเปียวลากูไรด้วยอ้ากูไรด้วยสรแล้วตันเนี่ยล่ะอย่าโลมล่ะบดุบายอดีล่ะเอ้อาจารย์มาปัญญาเนี่ยปรมัตถ์กั่วๆเปียๆหน้าแหล่ตัวได้อาการจ้ะรอปรมัตถ์ประมาณญาณกลิกะยောက်ตัวรอปรมัตถ์กลิกะผิดๆเปียงแลนี่บาเทศาอ๋อติเนเนเนชุเนสุเมเสฉะเนเนงาแมกาเทศาเตตัวได้หริเดติตုံนุเนวิสิกิสสากา เออมาปุริยะลิติกินนี่ล่ะกาทิศาปะเนเชเอ้อะแล้วปัญญะปรมังกวยมาตาลิขันธ์ปัญญาญาผิดๆเนี่ยทิศาใส่ดิติปลุกไปแล้วมาไอ้นี่จํามาดูอริยสังฆ์ก็ตะละไหนเลยไม่รู้สงเพียบป่ะရှင်มินอไก่ရှင်แลရှင်เนี่ยไหนแลใส่หลุต่อจากอุสุเปีย อารมณ์กุอิจฉาจันสิทธิ์ฉันนาจินหริยะณะลองอิจิเลตันศีจินเนปิสงจาบิลิยอีบวาอีขันธาเนเนอริยะปุคคุตุปุคคุเนตุรกองเยนะอสิจีริพิณัยจาบาสิเปียสรเว